Mendeley ka gwin i name 9 yai lan di khwe cha taw kho 16 yai lan phit i be ba taw twin phung ni chang i pisin yoe yoe ni daw au nyin da dai chi ka shi ni di prathama ta che yai pi ywe bolong cha yan ni ya nai u taw win ka dutiya che yai yan twa chin chein ni u myin ne ka tai twin di le da cha ba u taw win ka khati pat hlet pi tit ta taw name 3 pi hu taw di u taw win di bolong naw nai ดูช่างกูชาบีเฉยนึกมาเลยจุ๊ยจุ๊ยเท่ไรแม่เบียวเช็ดตาใหญ่ปะเบเบ้เล็กเขากูบอลลูนนี่ทำมาพิเศษเลยตัวพ่อท้าบูดามันไม่เนอุตวินดีทุกการเชกายเลี่ยนยันเล็กกูสูงตัวตุ๊บไปพี่ด้วยกระทายทุนาพี่พี่จินเล็กก็เว้นมาช่วยทุกคนนักตัวเลยปะคงกูนักตัวกูเสียดีกรีเลยบีแต่อาใหญ่ชาไลเขาตีดีพี่พี่ตัดตาแต่มีบีอุตไลน์ผมมาเช็กกาเจเจดีพี่อุตวินดีดุกูทันเลยปงจาปันจาแห่งกองกองเพียกอดีตวายากูจิ่งนี่คลันละมาอุญญูเลกาแลออดิจัมบงลีกาซียาวดีเปหล่าเยบิอุตวินกาไอติงคันทาบีอตันจาลีเสยเยนีติอิบีมาแห่งปะปาเพียดุกูกิตติโตแล่นเปไลอิตุลาเปวงเมนาจีกูปยงหวยซุอิอะคุโลยาย้ายฉะกองเยจโนตะตะลุงลูบิวจีลุกนีเมเปียใช่มึงก้าวยินโดไอ้น้องพิวพิไล่ต่อไหมปะเฮ้อาตาวดีนุ่นนี่เนปันลีกาเลยปุ่นลายเงินบ่ยาอุ้มยินเนอุ้มอยู่เลยเนอช้าพอจะอุ้มพี่ดูกูในวินโดกาเลยอดีตีดูดีอาเชสเสียใจใจใช่จ้าพี่เสียชอบลาใจนี่จ้าตัวเชิงมาดีจูดีกาตุ้ยนี่ตัวจ้าเนี่ยนี่มาตายานี่ตัดยายายามีนี่อาด้วยอุตวิงกาจีเนสวาพิสุยอารินดิสตันเบชิโดเรมันจะเนี่ยจโนตะข้ามาที่นี่ไม่อยากพูดขมยาเจตุเบกุมีเนอุตวินดีตันดงนำมังงากูตั้งอยู่อีแล้วก็เวกูบอลลูชิมาเพียยามีฮอลากุมีเนฮอลเดนักกูเล่ข้าสาวสาวลีสเวชามสเวเนแล้วก็เวดอมชูเนโอเคอุตวินยาเปียีกอดีดีผลิกว่ามีเคนสนายจ้าตัวอีอุตวินก็ตักเข้าไหลตักขมยาเนี่ยดีด่านักจ่าเลยจโนสาวเรพบีทุกข์ยองนี่ด่าแชมเปี้ยนนี่ก็ซาวดิเดมาตรุยไยตากูยี้ท่าดาบ่ฮู้ปูตรุยไยเตทินากูยี้ท่าดาบะลูบะลูก้าวไยลุช้าหมู่ฤาก็อคัดตาตะเกเลุตากาตะคูลุ่มิเดทินากาตะคูซาวดิเดมายี้ท่าดาฤาก็ทินาฤาโกยี้ท่าดากอฟลาวซาอูมะเลอากะซานีบะมาชิดะเลกอฟตะมากอฟซาผัดเตอากะซาตะมาเลไม่ชิบูดาบะเมซาวผัดปีกอฟตะมาเลตะยอมมาไม่ชิบูกอฟตะเกตอจิงเล็ดตุยปะไปดิเสียตะอูชิโกชิยะเรอะแฟเมบิโอจโนตะโบปอกตาบิอะลองเนอุเมญเนอิกอกติมาบะลีกวะเนอะนีซงผิดตอจาอุเมญเนกะนาวซงมาเยยะดิอุเมญเนกะตันดุนัมเมชิพิตะวะล้วยบิเสสะเลยะอิกอกติดิลีมาตะวะหมี่ยวบิจันตะวะโกยีมาหล่ึ่ยยะคิมอตะตออิลีอูเนอุเมญเนเนโกเนวินโดกะตงแจพิကောင်းတိမြခင်ပေါ်ရောက်နေဥတဝင်းနှင့်ဥညိုလေးတို့ကဒီချက်ကြမှမြခင်ပေါ်ရောက်ကြသည်ငါချက်ချင်းဖြစ်တော့ကြဥမြင့်နေနှင့်ကိုနေဝင်းတို့မှပါတော်စံချိန်မီတော့ရိုက်နိုင်ခွင့်ရှိနေကြပြီတစ်ချက်တည်းဖြင့်ကျင်းဝင်းနှင့်ကပါအောင်တစ်ချက်ဖြင့်ဝင်တူနိုင်ပြီဟန်ဒီကပ်စနစ်အရာဥတဝင်းနှင့်ဥညိုလေးတို့ကနှစ်ချက်ဖြင့်ကျင်းဝင်ပြီး၆ချက်ဖြစ်သွားစေဥမြင့်နေတို့ဤငါချက်တူမီယခုဥမြင့်နေနှင့်ဥတဝင်းကတစ်ဖက်ဥညိုလေးနှင့်ကိုနေဝင်းတို့ကတစ်ဖက်ရိုက်နေကြချင်းဖြစ်ဥတဝင်းကဆိုကျွန်တော်လောပါမကြည့်ဘူးနှစ်ချက်နဲ့အဝင်လှုပ်ထားလိုက်မယ်ခမရအေးစေးလှုပ်ပေါ်ကိုမြင်နေဥတဝင်းကနှစ်ချက်နဲ့ကျင်းဝင်သွား၏ဥညုံလဲလဲနှစ်ချက်နဲ့ဝင်သည်ကိုနေဝင်းကောက်တီကဥမြင့်နေ၏ကောက်တီထက်သုံးလက်မခန့်ကျင်းနှစ်ပိုးဝေးသည်ကိုနေဝင်းကအရင်ကျင်းစင်ရသည်ကိုနေဝင်းကောက်တီသည်ကျင်းနှစ်ခန့်ဤမှကပ်ဝေပြီးလွှဲသွား၏တပြေခန့်သာကျွန်တော်တဖြည်းဥမြင့်နယ်တို့ကကိုနေဝင်းကိုကျင်းမစိန်စီတော့ပဲငါးချက်အဝင်ပေးလိုက်ကြ၏ဥမြင့်နယ်ကကျင်းစိန်တို့ကိုခေါတိနောက်မြေပေါ်ချပြီးစိတ်ရှည်စွာချင်အကွာဝေးကဆက်ပြေခန့်ရှိသည်မြခင်ကအနည်းငယ်ချက်ပြီးမာနေတော့ကြောင့်ခေါတိသည်လိန်အားကောင်းပြီးလေသာခဲ့သောဒုတိယအချက်၌ပင်ဝင်ရမလဲသည့်နေရာသို့ရောက်သွားနိုင်၏ရင်းကိုကြောက်၍ရှော့ရိုက်ရင်းမညီတော့မည်ကြောင့်ကိုနေဝင်းကဲ့သို့ပင်ကလေးတော်နိုင်တည်သည်ဦးမြင့်နေသည်စက်တန်းနနအချင်းယူဆပြီးခုတ်တီးကိုရေးရဲရိုက်လွတ်လိုက်၏
ਜਿਨੇ ਗਲਕ ਨੇ ਗੌਤੀ ਜਾ ਤਵਾ ਤੈਨ ਕੋ ਚਾ ਯਾਦੀ ਮਸ਼ੀ ਮਨਾਉ ਨੇ ਲੱਖ ਖੌ ਤੈਨ ਲੀ ਤਖੂ ਪੋ ਲਾ ਈ ਉਮਿਨ ਨੇ ਗਾ ਕਾਈ ਨਾ ਦੋ ਖਾ ਕੋ ਸੈਂ ਬੀ ਅਤਨ ਲਾ ਯਾ ਸੀ ਲੈ ਜੀ ਈ ਮੋਮੋ ਦੀ ਲੱਖ ਖੌ ਲੀ ਟੀ ਯਿੰ ਕਲੱ ਅਸਾਂ ਬਮਾ ਉਮਿਨ ਨੇ ਸ਼ੀ ਯਾ ਤੋ ਸ਼ੌ ਲਾ ਈ ਮੋਮੋ ਨਾਉ ਮਾ ਉ ਨੇ ਯਾਂ ਗਾ ਪਿਉ ਨੀ ਯਿੰ ਲੈ ਲਾ ਈ ਉਮਿਨ ਨੇ ਗਾ ਮੀ ਈ ਚੀ ਜ਼ੈ ਮੋਮੋ ਭੇ ਯੋਂ ਗਾ ਯੌ ਨੀ ਦਾ ਲੇ ဒီဒီကိုလာကြွရင်မုံမုံရောက်နေတာကြာပြီဆရာရိတ်လာတာမြင်တာပဲဒီဒီကအနှောက်ယှက်မပေးရဘူးဆိုလို့မုံမုံငင်ငင်လေးပုတ်နေတာကိုနေဝင်းကမုံမုံကိုကြည့်ပြီးအမလီမုံမုံရဲ့နှောက်ယှက်လိုက်ရောပေါ့အခုအန်ကယ်တို့ရှုံးပြီဆရာတို့ကိုထမင်းကျွေးရတော့မယ်ဟုဆိုရီမုံမုံကရှင်ပြုံးစွာနဲ့ဥမျက်နယ်ကိုမေး၏ဆရာတို့နိုင်တယ်ပေါ့ဆရာကအခုတခြင်းနဲ့တင်နိုင်တာပါတလန်းလုံးဟောဒီဥတ္တဝင်းကရိုက်ပေးလာတာမုံမုံကဥတ္တဝင်းကိုလှမ်းကြည့်သည်ဥတဝင်းကသူ့ဖူးလာမင်းမျက်နှာကြီးကိုပြုံးပြပြီးဆို၏မမဆရာကတိတ်ချက်ဖို့ကောင်းနေသူ့ကိုယ်သူနှိမ့်ချပြီးပြောတာအမှန်ကတော့သူကောက်ပင်ရိပ်လေးစနစ်နဲ့ရိုက်သွားတာရှင်ကောက်ပင်ရိပ်လေးစနစ်မမကကဗျာဆရာမပဲကောက်ပင်ရိပ်လေးစကားပညာကိုနားလည်တယ်မဟုတ်လားဟုတ်ကဲ့ရှင်တစ်ချက်ထင်းနဲ့အပိုင်လုပ်တာမဟုတ်လားဟုတ်တယ်အခုလဲမမဆရာတစ်ချက်ထင်းနဲ့အပိုင်လုပ်သွားတာမမကရှိဆရာဥတဝင်းကတိတ်စကားတက်တာပဲဥညိုလေးကဝင်ပြော၏တက်ဆူမုံမုံကလည်းဥတုံဝင်းလည်းကြပြားဆရာပဲလीရှင်တကယ်ဒါပေမဲ့သူကတားကြောက်တဲ့ချင်းတွေရေးတာဘလောက်ကောင်းတလဲဆိုအမျိုးသမီးတွေကသူ့ကိုခလေးဖေထင်းလို့မစွန့်နာနဲ့လူပြိုကြီးလောက်ရတာကြည့်တော့ဥတုံဝင်းကတဟဲဟဲရီပြီးဆို၏မစွန့်နာလားဒါမှမဟုတ်ဘဝမှာကောက်ပင်ရိပ်လေးစနစ်ကျင့်သုံးဖို့အခွင့်ဆောက်နေတာလားဘယ်ပြောနိုင်မလဲမဟုတ်ဘူးလားကိုမြင့်နဲ့ဟဲဟဲဥတုံဝင်းနဲ့ပေါင်းဒီမှာကြာပြီဖြစ်တော့ကြောင့်စကားရိပ်ဗထက်တီကိုဥမြင့်နဲ့တီထို့ကြောင့်ရီမောပြီးစကားကိုဖျက်လိုက်၏။ကဲအချိန်မရှိဘူး။နိုင်ထတာဆက်ရတော့ရအောင်မင်းပြင်ကြစို့။အားလုံးကလပ်ဘက်လျှောက်လာကြသည်။ကျန်လူများကလပ်တွင်းဝင်သွားရာမုံမုံနှင့်ဥမြင့်တွင်ကျန်ရစ်၏။မုံမုံကဆရာကိုတွေ့ရင်အိတ်ခေါ်မလို့လိုက်လာတာ။ဆွစောကပြောထားရောပေါ့မုံမုံရဲ့။ဒီနေ့အစီအစဉ်ကရှိပြီးသားဖြစ်နေတာ။ကိစ္စမရှိဘူးလေ။မျက်ဖြင်ညနေတော့ဆရာလာရမယ်နော်။ဥမြင့်နဲ့ကဖြစ်ရင်စုံဆိုင်နေ၏။ကြည့်ဆရာကမုံမုံတို့အိမ်မလာချင်တော့ဘူးလား။ဟုတ်ပါဘူးမမွေဆရာကခိုဒင်းအနာလို့ပါဘာဖြစ်လို့အနာရမှာလဲဒီဒီကပြောနေဆရာကျေးဇူးကိုသူဘလို့ဆက်ရမှမသိဘူးတဲ့ဘလောက်တောင်ကြီးမဟုတ်ပါဘူးကွယ်ဘူးဟုတ်ပါတယ်ဒါပေမဲ့နှက်ပြန်လာမယ်မဟုတ်လားဦးမြင့်နေသည်စိတ်တွင်းမှတပြင်းချလိုက်ဤကောင်းပါပြီဆရာလာခဲ့ပါမယ်ဆွဆော့လာနော်စိတ်ချပါမမွေမမွေမျက်နှာလေးဒီပြုံးချီသွားဤကလပ်တွင်းမှဦးနေအောင်ပြန်ထွက်လာဤကဲပြန်ကြမယ်တမီဆရာကမလိုက်ခဲ့ဘူးလားကျွန်တော်မင်းဖြစ်မှာမဲလာပါမယ်ဦးနေအောင်ဆက်ဆက်တော့လာဆရာကျွန်တော်ရောတန့်ရောစောင့်နေကြတယ်ဦးနေအောင်တို့တာဖပြန်သွားသည်ဦးမြင့်နယ်ကမျက်စိတစုံကြည်ကျင်ရစ်သည်ကြုံလာဆုံလာရတော့ကင်ကျမကိုအံ့ဩမိသည်အော်ဟိုတုန်းကလည်းဒီလိုပင်ခောက်ကွေးမှာပါဦးတုံဝင်းတို့အတိုက်လဲပြန်ထွက်လာကြ၏ကဲကောက်ပင်ရိပ်လေးဆရာကြီးတွားကြမယ်ဘလို့ခေါ်လိုက်တယ်ကိုတဝင်းကောက်ပင်ရိပ်လေးဆရာကြီးလို့ဟဲဟဲနေုံခမ ्या ကိုအောက်မေ့ဆရာရှိသေးတယ်အင်းကြမှာပဲမိမိကဲတွားကြစို့သူညနေကရေမို့ချို့ပြီးနိုင်ရုံသူတွေတကာလုဝေရတော့တရုတ်ဆိုင်မှအစားအစာများကိုဥတဝင်းအိမ်၌စားတောက်ကြ၏ညာဦးလွန်၍ကိုနေဝင်းပြန်သွားတော့အခါမှစပွဲတွင်သုံးသားထိုင်လျက်ကော်ဖီတောက်ရင်းစကားဆက်ကြခိုင်ဥတဝင်းကစမေးသည်ဒီနေ့တော့ကမေးချင်တာတခုမေးရအောင်မေး။ဘာများလဲကိုတဝင်းမုံမွန့်အကြောင်းမုံမွန့်အကြောင်းဥတဝင်းကလဝါကပြ ਈ ခမရလေးတည်တာပဲကျွန်တော်ကပြတ်တက်ရှင်တက်ပေမဲ့ကိုကြီးကိုတာကိစ္စမှာစီကံရှိတယ်။ကျွန်တော်ဆိုလိုတာကမုံမွန့်ကိုကြီးကိုတာကိစ္စမဟုတ်ဘူး။သူ့ဝေဒနာကိုခမရပြတ်အောင်ကုလိုက်တာအဲ့ဒါစိတ်ဝင်စားလို့ဒါတော့ခမရလေးဘ ഹു တုတ္တနဲ့ပြည့်စုံတဲ့တက္ကသိုလ်ဆရာတူဦးပဲဟာခွေးကျန်စိတ်ပြာနည်းနဲ့ကုတာရာကိုတိတိနမျှတော့တိမှာပေါ့။မတိစိတ်တို့တိတ်မြုပ်ချင်းတို့အဲ့ဓာရီလောက်တော့တိမိခောက်မိရှိပါတယ်ကျွန်တော်သိချင်တာကတကယ်တိတိတကျဘာဖြစ်နေတာကိုဘာလုပ်လိုက်တာလဲဥညိုလဲကလည်းဝင်ထောက်ခံ၏ဟုတ်တယ်ဗျခွေးချင်းစိတ်ပြကုနီးမာကစကားပြောရတယ်စကားပြောရင်ကဝေဒနာပျောက်သွားတယ်ဒီလောက်တော့ကျွန်တော်လည်းသဘောပေါက်တယ်အေးဒီထက်ရေးရရပိုသိချင်တာဒီလောက်အခြေခံသိထားရင်ရှင်းပြလို့ရွေးပါတယ်မတိစိတ်သဘောနဲ့တင်မြှချင်းသဘောတွေကိုကျွန်တော်အရင်ရှင်းပြမယ်။အဲ့ဒါတွေကိုထူးထူးဆန်းဆန်းစိတ်ကြစဗဟိတိစကလုံးကြီးတွေအဖြစ်မယူဘဲပ
ဖြစ်ဖြစ်ခြင်းတဘောအစဉ်တွေကိုအလွယ်တကူခေါ်ဆိုနိုင်ဖို့ပေးထားတဲ့နာမည်တွေအဖြစ်နားလည်ထားဖို့အရေးကြီးတယ်။တကယ်ကဘာဖြစ်တာလဲဆိုတော့စိတ်တွေရဲ့ပြိပခါကစတာ။စန္ဒာတွေရဲ့ပြိပခါဆိုကြပါစို့။လူမာကစန္ဒာမျိုးစုံရှိတယ်။စန္ဒာနဲ့တစ်ခုနဲ့တစ်ခုဟာစန့်ကျင်ဘက်ဖြစ်နေတာတွေရှိတယ်။ဥပမာငငယ်ကမုတ်လေခိုးစားခြင်းနဲ့အမင်မိသွားပြီးအရက်ခံရမှလည်းကြောက်တယ်။ဒါ
ဖြစ်နေတဲ့ဆန္ဒမျိုးစုကြီးနှစ်ခုရှိတယ်။ဆန္ဒမျိုးစုတစ်ခုကပဂတိအရိုင်းဆန္ဒတွေ။တခြားမျိုးစုတစ်ခုကပတ်ဝန်းကျင်လူပေါင်းရဲ့တုန်သင်မှုကြောင့်ရရှိလာတဲ့ထိမ့်သိမ့်ကွဉ္ညံဆန္ဒတွေ။ပဂတိအရိုင်းဆန္ဒကကိုယ့်အတွက်တဖို့ပဲကြည့်တယ်။ထိမ့်သိမ့်ကွဉ္ညံဆန္ဒတွေကလူပေါင်းကိုငှဲ့တယ်။ဥပမာကာမဂုဏ်ဆန္ဒအရိုင်းတသက်ဟာသူများကိုများနားမလည်ဘူး။ထိမ့်သိမ့်ကွဉ္ညံဆန္ဒကကာမေတုမိစ္ဆာစာရတုပဥပရေတို့ကိုတည်တယ်။ဒေါသအရိုင်းဆန္ဒကယင်သူကိုတိုက်ဖို့ပဲနားလည်တယ်။ကွဉ္ညံဆန္ဒကပါဏတိပါတာကံတို့ယုံတို့ထောင်တို့ကျိုးရံတို့ကိုတည်တယ်။ဒီနမူနာနှစ်ခုလောက်ဆိုရင်လုံလောက်ပြီးထင်ပါတယ်။လူဟာလူမှုရေးတတဝါလို့စစ်ပညာရှင်တွေကခေါ်ကြတယ်။သူကတတဗေဒတတဝါတတမဟုတ်ဘူး။တတဗေဒဆန္ဒအရိုင်းတွေဟာတိရစ္ဆာန်လိုပဲလူမှလည်းရှိရပဲ။ဒါပေမဲ့လူကိုလူမှုရေးဆန္ဒတွေကပုံမှုကျူးကိုင်နေ။ကလေးတယောက်ဟာလူကြီးတဦးဖြစ်လာရမှလူကောင်သာကြီးလာတာမဟုတ်ဘူး။သူ့လူမှုရေးပတ်ဝန်းကျင်ဝါလူပေါင်ကတက်မှတ်ပြဋ္ဌာန်းချက်တွေကိုလည်းမိမိရဲ့စိတ်တဏ္ဍာန်မှာတိမ့်ပိုက်အပိုင်ယူရတဲ့ဖြစ်စဉ်လဲပါဝင်နေတယ်။အဲ့ဒီဖြစ်စဉ်ကိုအင်္ဂလိပ်လိုတော့ socialization ဗမာလိုတော့ဆက်ဆံမှုပုံသွင်းခြင်းလို့စိတ်ပညာရှင်တွေခေါ်တယ်။စိတ်ကျန်းမာတဲ့လူတစ်ယောက်ဖြစ်လာဖို့ကလေးဘဝမှာဆက်ဆံမှုပုံသွင်းခြင်းဖြစ်စဉ်ဟာချုပ်မွေ့ဖို့တိတ်အရေးကြီးတယ်။လက်ဦးဆရာမြည်ထိုက်စွာပုပ္ပစရိယာမိနစ်ဖာဆိုတဲ့မြန်မာပညာရှိစကားဟာစိတ်ပညာအမြင်ပြည့်တဲ့စကားဖြစ်တယ်။မိဘတွေကဖန်တီးပေးတဲ့ပတ်ဝန်းကျင်ဟာကလေးရဲ့ဆက်ဆံမှုပုံသွင်းခြင်းဖြစ်စဉ်ချုပ်မွေ့မှုမချုပ်မွေ့မှုကိုအဆုံးဖြတ်ပေးတယ်။ဒီဒီလောက်အထိတော့ခင်ဗျားတို့ရေမောကနားလည်ပြီထင်တယ်ဥတုံဝင်းနဲ့ဥညုံလဲတို့ကခေါင်းညိတ်ကြ၏အင်တွင်းပတ်ဝန်းကျင်ရဲ့ထိခိုက်လာမှုကြောင့်ကလေးရဲ့ဆက်ဆံမှုပုံသွင်းခြင်းဖြစ်စဉ်ဟာချွတ်ယွင်းဖောက်ပြန်သွားနိုင်တယ်ချွတ်ယွင်းဖောက်ပြန်မှုရဲ့အနှစ်သာရစိတ်ဒဇသဘာဝကတော့ခုနှစ်ကပြောခဲ့တဲ့ပရိပခပဲအရိုင်းဆန္ဒနဲ့ထိမ့်သိမ့်ကိုညက်ဆန္ဒတွေရဲ့ပရိပခစိတ်ပရိပခဖြစ်လာရင်မလွဲမသွေးပေါ်ထွက်လာတာကကြောက်လန့်ခြင်းနဲ့စိုးရိမ်ခြင်းတွေပေါ့အဲ့ဒီမှာလူဟာမူလပရိပခထက်ကြောက်လန့်ခြင်းနဲ့စိုးရိမ်မှုကိုသာရှည်တန်းတင်ပြီးတုံ့ပြန်ဆက်ဆံတော့တယ်ကြောက်လန့်ခြင်းနဲ့စိုးရိမ်မှုကလွှမ်းထားတော့ဒီလိုငုံသွားတာကိုတိတ်ညုံခြင်းငုံသွားတဲ့စန္ဒပရိပခတွေကိုမသိစိတ်အဲ့ဒီလိုခေါ်ကြတယ်အပေါ်ယံမှာတော့ညင်တာထင်တာစက်နေတာကတော့ကြောက်လန့်ခြင်းနဲ့စိုးရိမ်မှုကိုတုံ့ပြန်ဆက်ဆံတဲ့အတွေးအပြောအပြုတ်မှုအဲ့ဒါတွေပဲအရာတွေကိုပဲစိတ်ရောဂါလက္ခဏာတွေအဖြစ်သတ်ယူကြရတယ်ဥညူလေးကတဆက်ဆက်ခေါင်းညှိပြနေ၏ဥတုံဝင်းကမျက်မှောင်ကြုံစဉ်းစားနေပြီးမှမေး၏ပြိပခဖြစ်တာနဲ့ကြောက်လန့်ခြင်းစိုးရိမ်ခြင်းတွေကဘယ်ကပေါ်လာတာလဲဘယ်ဒီဟာကောင်းတယ်ဘယ်ဒီဟာမကောင်းဘူးဘယ်ဒီဟာမြတ်တယ်ဘယ်ဒီဟာရုပ်တယ်အဲ့ဒီလူမှုတန်ဖိုးတွေကိုလူပောင်ကသတ်မှတ်တယ်ဆက်ဆက်မှုပုံသွင်းခြင်းဖြစ်စဉ်တနည်းကလူမှုရေးတင်ယူခြင်းကတဆင့်ကလေးတယောက်မှာလူမှုတန်ဖိုးအသိစိတ်ကဝင်နေပြီးမကောင်းတာရုပ်သားကိုလောက်ရမှာအဲ့ဒီအသိစိတ်ကကြုတ်တယ်ကျွန်တော်တို့မှာစကားတွေရှိရမဟုတ်လားလက်ပြမတန်ဘူးစိတ်မလုံဘူးကိုယ်ဆောင်နဲ့တိလိမ့်မယ်ဆိုတာတွေလीကြောက်ရွံ့ဆူရင်ချင်းဟာအဲ့ဒီကလာတယ်စိတ်ပရိပခဖြစ်နေတဲ့အခါထိမ့်သိမ့်ကုညံဆန္ဒကအရိုင်းဆန္ဒကိုကြည့်အောင်မချိနိုင်ဘူးလို့ပဲဆိုကြပါစို့အဲ့ဒီအရိုင်းဆန္ဒပေါ်တိုင်းကြောက်ဖို့ဆူရင်တော့တာပဲရှင်းပါလေနော်ဥတုံဝင်းကရှင်းပါပြီမုံမွတ်အကြောင်းဆက်ပါအောင်ဟုတိုက်တွန်းသည်ဆရာဝန်တဦးမှာလူနိုင်ရဲ့အတွင်းရေးကိုထိမ်ဝဲထားရမယ့်တာဝန်ရှိတယ်လို့ကျွန်တော်မှလည်းရှိတယ်ဒီတော့ဒီလောက်ပဲကျွန်တော်ပြောမယ်အင်းပါသဘောလောက်ပဲသဘောလောက်ပြောမှမို့စကလုံးလွတ်လပ်မှုကိုကျွန်တော်သုံးတော့မယ်ဘာသာရေးအထူးသဖြင့်ကျွန်တော်တို့ဗုဒ္ဓဘာသာမှာကုသိုလ်စိတ်နဲ့အကုသိုလ်စိတ်ကိုခွဲတယ်ဟောလေတင်းညိုနဲ့အဘိဓမ္မာမှာသုံးတဲ့စကားဟာပရမတ်ဆိုင်ရာစကားတွေမှုသိပ္ပံနိစ္စစကားတွေအဖြစ်ကျွန်တော်တို့သုံးနိုင်တယ်။ထပါတော့လေပုထုဇဉ်လူမကုသိုလ်စိတ်နဲ့အကုသိုလ်စိတ်ဟာတွင်တွဲနေတယ်။ဘယ်ပုထုဇဉ်မှမလုကင်းနိုင်ဘူး။ကလေးဘဝအတွေ့အကြုံတစ်ခုကြောင့်မမမလွဲတာမရှောင်တာပဲ
ကိုယ်တိုစိတ်နဲ့အကုသိုလ်စိတ်ပြိပခဖြစ်ရရှာတယ်။အဲ့ဒီအကုသိုလ်စိတ်တိုင်တွန်းရပြုမဲ့လက်တစ်ဖက်ကိုတည်နေအောင်စိတ်တစဒဏ်ခတ်ထားတယ်။ဒီလောက်ပဲပြောချင်နေဗျာ။စောစောကရှင်းပြခဲ့တဲ့သဘောတွေနဲ့ရှင်းစဉ်းစားကြ။ဒီဒီချိန်တွင်မူဥညွန်လေးကမေးသည်ဒါကိုပြောက်အောင်ခမရဘလို့လုပ်လိုက်တလေစိတ်တစကူးတာရေးမှာကုတူကပြောက်အောင်လုပ်တာမဟုတ်ဘူးဝေဒနာရှင်ကသာကုတ်ကူကူပြောက်အောင်လုပ်တာဆိုလိုတာကဝေဒနာရှင်ဟာကုတ်ကူကူအမှန်တိုင်းသိမြင်သွားအောင်ကုတူကကူညီပေးတာစကားပြောခိုင်းတာပါပဲခမရတို့လည်းကြုံဖို့ပါလိမ့်မယ်တိတ်ဒေါသဖြစ်တဲ့အခါတိတ်ဝမ်းတဲ့အခါတိတ်ကြောက်တဲ့အခါတယောက်တည်းစိတ်ညုံထားရင်ပိုဆိုးတယ်ဥညွန်လေးကဥတဝင်းကိုဒူးချင်းတိုက်ပြီးမြည်ဤဟုတ်လားကိုတဝင်းဘာဟုတ်လားလေစိတ်ညုံထားတာဆိုမဆိုခမရလူမျိုးကြီးမသိဘူးလားဒေါ်စင်ပါပြင်းရွတ်တိုင်လာခိုက်ပြန်ပြီဥညွန်နဲ့ဆက်ပြတရုတ်ရုတ်ကိုဖွင့်ပြောလိုက်ရရင်ရှင်တဲမှာတက်တာသွားတယ်ကဘာဦးကလေးကဓမ္မတာပါဖွင့်ထုတ်လိုက်ရရင်တက်တာတယ်ဒီလိုပဲပြောကြတယ်စကားဖြစ်နဲ့ဖွင့်ထုတ်လိုက်ရရင်ဒေါ်သားတို့ဝန်းနေချင်းတို့ကြောက်ချင်းတို့ဆိုတဲ့တရားတွေဟာရှင်သွားတတ်တယ်အဲ့ဒါဟာစိတ်ရဲ့နေရာမှာတစ်ခုပဲအဲ့ဒီနေရာမှာကိုပေါမခဖရိုက်ကတွေ့တည်ပြီးဖြစ်ဆက်မွမ်းမံတုံးသွားတာစိတ်တစအင်အားလျော့သွားတဲ့အခါဒီတင်အားကဖီလာကာထာရာတွေကိုခွဲကျန်သိမြင်စွမ်းဝင်လာတယ်ခွဲကျန်သိမြင်စွမ်းဟာကိစ္စ၃ရက်ကိုတပြိုင်နက်ပြီးစေတယ်တိပယ်စိုက်ပွားတဲ့အခုမမဟာတိပြီးမှုပေးရမှာကိုလည်းပေးပြီးသွားပြီဆိုပါတော့ဥတော်ဝင်းကမစီမဆိုင်တပြင်းရှည်ကြီးချလိုက်ပြီးမိပေးပြီးပြီဆိုတော့မမမှာဒီရောဂါထပ်မဖြစ်တော့ဘူးဟုတ်လားစေယောဂါဆိုတာကခက်တယ်ကိုတော်ဝင်ရုပ်လိုမြင်ရတွေ့ရတာတော့ ਨੇ ကျွန်တော်တို့ကဆက်ဆက်နေရတာမဟုတ်ဘူးအခုထိတော့မူလလက္ခဏာဟာမရှိတော့ဘူးပျောက်ပြီးဆိုနိုင်နေတခါတလေလက္ခဏာတစ်ခုပျောက်သွားပြီးအခြားလက္ခဏာတစ်ခုပေါ်လာတတ်သေးတယ်အချိန်တော့ယူရတယ်လीခမရမုံမုံကိုစက်ကူရအောင်မှာပေါ့ဥမြင့်တွေကခေါင်းကိုလေးပင်စွာခါလीဘာပြုလို့ကျွန်တော်ရင်ကုန်တက်ကတူပြင်ရတော့မင်းဟင်းမင်းလာကြည်လားခင်ဗျားတို့လည်းတည်သားပဲဒီမှာကတိကရာထူးမပေါ်သေးလို့ကျွန်တော်ကယာယီလာရတာအခုဒီနေ့မှာဒီကအတွက်အမြဲတမ်းရာထူးရမယ်ကျွန်တော်ကမူလဌာနကိုပြင်ရမှာပေါ့ဟာဗျာနေရာချင်းလေးလိုက်ပါလားပထမတော့ကျွန်တော်ဒီလိုပဲစိတ်ကူးတယ်ဒါပေမဲ့ဟိုးကပေါမောက်ခကသဘောမတူဘူးပြီးတော့အေးကျွန်တော်ရဲ့မမျော်လင့်တဲ့ကိုယ့်ကိုယ်တာတစ်ခုကလည်းပေါ်လာတယ်ဥညွန်လေးလေးတက်ပြင်းချာ ਈ စကားအစပြောတုန်းကတော့စစ်ချမ်းသာစရာနှီးကုန်းကြမှာဝင်နေစရာကျွန်တော်တို့ခွဲကြရအောင်မှာပေါ့ဥတဝင်းကလည်းဆို၏အေးဗျာသုံးယောက်သားဒီမှာပျော်ပျော်ပါပါဟာကိုကျွန်တော်တို့ကတော့ထားတော့ဗျာမုံမုံကိုခမရဒီလိုပဲတပိုင်းတစကြီးထားခဲ့မှာလားတပိုင်းတစဆိုလဲဟုတ်တယ်မဟုတ်ဘူးဆိုလဲဟုတ်တယ်ရှေ့ရှောက်မုံမုံအတွက်ကျွန်တော်အစွမ်းရဲ့ဟိုဘက်ရောက်သွားပြီသူမိဘကိုနားလည်အောင်ပြောခဲ့ရမှာပဲပြီးတော့လေကျွန်တော်မရှိတော့ပေမဲ့ကျွန်တော်တို့ဌာနကမုံမုံကိုအခုညဆက်ပြီးသွားမှာပါညနေပြီးဖြစ်တော့ကြောင့်ဥမြင့်နယ်ကနေရာမှထားတဲ့ဖြစ်ဥညွန်နယ်လေးလိုက်ထားလीဥညွန်လေးအိမ်ကဥမြင့်နယ်အိမ်နဲ့တန်းတန်းတဲတွင်ဖြစ်တော့ကြောင့်နှစ်ဦးသာကားနေတူပြန်လာကြသည်ဥညွန်လေးအိမ်ဝတွင်ဇနီးကစီးကျူနေ၏ခင်ဗျတအိပ်ပလားအိပ်သေးဘူးမောင်တိတ်တာစောင့်နေလားဟုတ်လားဒီလိုဆိုထန့်သက်ရအောင်မှာပေါ့โอเคကိုမြင့်နယ် Thank you good night good night မိအင်းစီပြန်လာစဉ်ဥမြင့်နယ်ရှင်မဟာနေသည်ဝန်းနေပန်းနေလေဖြစ်မိသည်ရှေးရခင်ကတော့ဒီနေရာမှာအောင်ပင်လေကံရိုးဟုဆိုသည်ယခုတော့ပြင်းလင်တက်သည့်လက်မကြီးဖြစ်နေသည်အရှိဘက်စီမှာတော့ရှမ်းရိုးမကြီးကစန်တန်းလေးလျောက်နေသည်တောင်ဆောင်တွေမှာတုံးမိလောင်၍မိခိုးတူဦးလည်းရှိနေသည်မြူပြပြကတော့ရှူလေတိုင်းမှာအုံဆိုင်နေသည်ရုံးမပေါ်လည်းအုံဆိုင်နေသည်တော်တဲ့ရွာစုတို့ပေါ်မှာလဲအုတ်ဆိုင်နေသည်တပေါင်းခါမှုညနေချောင်းတွင်နှင်းရင်နှင်းငွေကိုညနေရောရည်မြင်ရလေဒီမှာလဲရွှေဝါတို့ဝင်နေပါ၏ဆရာဘာလဲမမတိတ်တာရတာပဲနော်အစကမန္တလေးကိုလှတယ်လို့မမမထင်ဘူးအခုတော့လဲတိတ်လာတာပဲအိုးဆရာပြောတယ်လို့ပါပဲလေလောကကြီးဟာမဆိုးပါဘူးဘေးဆိုးလို့လဲနော်ဆရာဒါပေါ့ကွယ်မမီးကအခုနေမှာဖူးဖူးတို့စီငုခုကိုတွားကြမေးတဲ့မမုံနေကောင်းတာတာတွေ့ပြီးဖူးဖူးတို့ဝမ်းတာရအောင်တဲ့ဆရာရဲ့အမှန်ကမင်းတလေးကမမုံဘယ်ဘုံမှမတွားချင်တော့ပါဘူးဒီမှာလေမမုံပြုတ်နေတဲ့ဥစ္စာမမုံမမီပြောတာမှန်နေလေ
모모 부부네 파파리하 쿠루 모모고 뛰야인 뜻겨자마 보 시아가레 모모고 따시진아빌라 따시진아보 바퓨루레 오 모모예 바이로 홈레 모모 쫘 앱장레 핏다 보 호푸라 앱장레 모모모 앱장레가 로딜루라 모모보 뜰럭가 농가 뿅레 따비베 오사 시아가 모모 쫘 앱장레 로딜레 수인고 모모가 뚜고 레지디 뚜가레 모모이 옛날이고 수사이디 지변이 모모가 뚜 모터가 퓨리고 밀리에 신니진 피디 누른도 패포양 타메 인지니 쪼윈누소도 모모이 고레디 가퓨 나오간피 바지요리게도 나빠니디 니야디마 보윈 에퀘시디 모모트 바 앱장레 로딜루레인 시야 뚜예마 티가이미디 쇼소 딴신 지니노 모모이 옛날이고 ငေးကြည့်မိစဉ်သူ့ရင်မှာထိခိုက်မိသည်။ဟိုးတခါတုန်းကကဲတို့ပင်ထိခိုက်မိသည်။အော်ဒီရွယ်ဒီရုပ်ရည်မျိုးနှင့်တခြင်းကလည်းတယောက်ကိုခွဲခေါ်မှုစကားဆိုခဲ့ရသည်။ယခုလည်းဆိုရလီအောင်မည်။သူကမမွတ်ထံမှမျက်လုံးလှည့်လိုက်ပြီးအဝေးမှရန်ကင်းတောင်စီလမ်းကြည့်သည်။မမွတ်ခုနှစ်ကပြောတယ်။မမွတ်အတွက်တစ်လောကလုံးဟာပြောင်းလဲသွားပြီလို့ဒီစကားကိုကြားရလို့ဆရာတိတ်ဝမ်းသာတယ်။လောကကြီးဟာမဆိုးပါဘူးဆိုတာကိုလည်းမှွန်မှွန်သိသွားပြီ။အဲ့ဒီလောကကြီးတဲကိုမမွန်ဟာလွတ်လွတ်လပ်လပ်ဝင်တိုးကြည့်ရတော့မယ်။အထူးသဖြင့်ဆရာမပါဘဲမမွန်ဘာသာဝင်တိုးကြည့်ရမယ်။ဟင်ဆရာမပါဘဲအေးဟာအေးဟာဘာပြောတာလဲ။ခရီးတစ်ခုဆိုပါတော့မမွန်။အဲ့ဒီခရီးရဲ့တစိတ်တစေတာကိုမမွန်တယောက်တည်းမသွားနိုင်ဘူး။ဒီတော့ဆရာကမမွန်ကိုတွဲပြီးခေါ်လာခဲ့တယ်။အခုမမွန်ဘာသာတယောက်တည်းဆက်လျှောက်ရမယ့်အပိုင်းကိုရောက်လာပြီ။ရှောက်လဲရှောက်နိုင်ပြီ။ဒါပေမဲ့ဆရာကိုသာဆက်အားကိုနေရင်မုံမဘာသာဆက်လျှောက်တော့မှာမဟုတ်ဘူး။ဆရာကမုံမဆက်လျှောက်သွားတာကိုမြင်ချင်တယ်။အဲ့ဒါကိုမြင်ချင်လို့ပဲဆရာကမုံမကိုတွေးခေါ်ကူညီခဲ့တာမဟုတ်လား။ဆရာပြောတာမုံမနားမလည်သေးဘူး။မုံမဟာအဲ့အခက်ခဲတစ်ခုကိုဆရာအကူအညီနဲ့ရုန်းကန်အနိုင်ယူခဲ့ပြီးပြီ။ဒီစကားကိုမှတ်ထားနော်။အနိုင်ယူခဲ့ပြီးပြီ။ဟုတ်လား။ဒါပေမဲ့မုံမသိချင်မှသိမယ်။ဆရာကတော့တည်တယ်။မမို့ဘัวအပေါ်မှာဆရာရဲ့ကြီးကမူးနေသေးတယ်။အဲ့ဒီရိတ်ကလွတ်ပြီးမမို့ဘာသာရှင်သန်နိုင်ရမယ်။မမို့နားလေပြီလား။မမို့ကမဖြစ်။ရခင်တွေ့ဖူးထားသည့်အတိုင်းအပေါ်နှခမ်းလေးကိုအောက်သွားနှစ်ကပ်ပြီးပစက်စီထား၏။မျိုးလုံးပြများတွင်ပြည့်ရည်လဲလာ၏။မမို့ဆရာမေးရဖြစ်ုံလေ။မမို့သည်မြစ်တောင်ကိုကြီးများကိုလင်းငါကျင်းပုတ်ခတ်လိုက်ပြီ။ဆရာကဆရာကိုမမွန်ခွဲသွားစီခြင်းနဲ့ဟုတ်လားခွဲသွားတယ်ဆိုတော့စကားကိုမတုံ့ဘူးမမွန်မမွန်အစမ်းစားနဲ့လမ်းလျှောက်ပြတာကိုဆရာကကြည့်ခြင်းနဲ့အဲ့လိုပဲပြောမယ်အဲ့ဒါလည်းအတူတူပဲမဟုတ်လားမတူပါဘူးမမွန်ရဲ့ခွဲသွားတယ်ဆိုတာကစွန့်လွတ်ပြစ်လိုက်တာအခုဟာကဆရာမေတ္တာနဲ့စေတနာအတက်လောင်ထားရတဲ့မမွန်ဟာဘလောက်ဆွမ်းနေဆိုတာစဉ်းကြည့်ခြင်းနာအဲ့လိုမဆက်လို့မရဘူးလားမရဘူးမမောမမောကသူ့မျက်လုံးများကိုတိတိစူးဆိုက်ကြည့်သည်ရိုးရိုးအကြည့်မဟုတ်တစုံတရာကိုရှာဖွေနေတော့အကြည့်အတန်ကြာကြည့်နေပြီးမှမေး၏အဲ့လိုဆိုမှဆရာစိတ်ထမ်းတာမင်းမဟုတ်လားဘာကြောင့်မမောကအဲ့လိုမရတာလဲမမောသည်ညနာလေးကိုတစ်ဖက်သို့လွှဲလိုက်၏မမောသိပါရဲ့ခုတလောဆရာကမမောကိုအရင်လောက်မခင်တော့ပါဘူးဥမျက်နဲ့ထိတ်လန့်သွားသည်အလွန်တိမ်မွေ့ခက်ခဲသောအချိန်အမီမှန်လဲချက်ချင်းတတိပြုမိသည်ဥမျက်နဲ့သည်အตาရာရီမောလိုက်သည်ရှမ်းရိုးမှကြီးစီလက်ညှိုးညွန်ပြပြီးမိ၏မမူရင်အဲ့ဒီတောင်တန်းပြပြကြီးပေါ်မှာဘာရှိလဲဘာမေးတာမှမသိတာမမူဘယ်လိုလုပ်ဖြေရမလဲဒါဖြင့်ဆရာကပဲဖြေပါမယ်အဲ့ဒီပုံမှာလေပြုံးလင်ကိုသွားတဲ့ကားလမ်းရှိတယ်20မိုင်စကန်ဆိုတာလေးရှိတယ်အဲ့ဒီစကန်မှာကောင်မလေးတက်ကိုဆရာတွေ့ခဲ့တယ်မမွန်ကသူ့ကိုမျက်မှောင်လေးကျုပ်ပြီးကြည့်သည်မျက်နှာလေးမှာမူပြုံးငွေငွေပေါ်လာ၏အဲ့ကောင်မလေးကိုဆရာကမြင်မြင်ချင်းခင်းလိုက်ရတာသူ့ကားထဲကပြည့်တဲ့ပစ္စည်းလေးကိုဆရာကပြင်ပေးတယ်အဲအားလုံးကောင်မလေးကမြင်ုံချင်တာနဲ့ဆရာပစ္စည်းလေးလေးထည့်ပေးလိုက်ရတယ်တော်တော်ဆိုးတဲ့ကောင်မလေးမမွန်ရဲ့မျက်နှာလေးကတိတိတသာပြုံးလာ၏အဲ့လောက်ဆိုးတဲ့ကောင်မလေးတယောက်ကိုများဆရာကစက်ခင်နေရသေးတဲ့ဒါတောင်အဲ့ဒီမမချောလေးကဆရာကိုမြုံသေးဘူးတဲ့ဘယ်လောက်ဆိုးတဲ့ကောင်မလေးလဲတိလားမမွန်ဆိုးတဲ့ကောင်မလေးကိုဆရာကမုန်းပစ်လိုက်ပါလား
เอ้ยอ่ะขัดตาบุเอ็มเองก็มุ่งไปไล่ผู้กองเนี่ยทำไมแม่ลูกก็มุ่งไปนี่นี่แต่ตาสิลล่าเรียกพี่สิเปลี่ยนลีกูร้องเสียก็ติ้งทายาตีขัดละมุ่งก็ฮิโร่ยี่เปลี่ยนตัวเลยคลิ้งเงี้ยประมาณว่าชีบีมามุ่งดีนี่นาลียุติเอ็ดดีไรดีเสียมุ่งมุ่งก็เสียกูยอมมาเลยที่เกี่ยวกับเรามุ่งที่เกี่ยวกับเราเสียก็เลยขัดไล่ตาเสียกูไม่ยอมยี่มุ่งก็ไปดูตัวอย่างมาเลย เอ้ยลูกสาวยี่เสียวันตาบาร์เรมโมมามีรู้เนี่ยชอบเลยเลยเสียวันตาหมาเป็นปอเข้าละเอ้ยโอ้เสียวันไม่ตาบุเข้าเด้เนี่ยคนอะไรกันรู้เสียก็เป็นมามีรู้เนี่ยไล่เลยสู้ไล่เลยได้เลยจำหมอบุไม่เลยได้เลยจำหมอบุเสียเปียร์รักกูมุมมองตัวผมไม่ปกติบุแค่ตัวรักเป็นมุมมองเขาชอบตัวบีมิชอบบ้านเนี่ยมุมมองเสียเปียร์รักก็ใช่ไหมเลยที่โลกอาจจะหาตายาบาร์เรนี่เช่นสเปรย์ใช่บาร์เร Momo ha ngenge libe shi dire, apepe ka le pi zong ne, taya pyang pyure na ka ka momo ko sang chu ni re. Eri go toa ba, siya ka khai lu mo ho bu, momo ko wain tati, momo ko wain yong chi che, momo ko wain hui che che, era ri ne toa ba, era go siya chi chi ne, nin chi ne. Momo ka kita san za ni ri, kana cha ma tiong tiong le su di. Nami pong khayi po, ho la siya, ho de, nami pong khayi, บาบี้พี่เอ้ยลูซูเสียเสียเทียนตาไม่พอเขาเดินมุมมุมเอ้ยลูซูมุมมุมตัวบ้าไหมเสียเทียนเนปีลาเทียนเนปีมุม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 ก็ตัวกูเปียงเปียงเลยใส่จีดีตัวก็เลยมุมมุมกูเปียงพี่เปียงจีนี่ดีนูเปียดอปองเว้นจีมาโอ้โอ้แต่นี่มันแม่ทรัพย์ปนี่ดีมุ้ยเปียงจ้าซูไอ้มาเนี้ยจะทำไม่มาเหรอเนี้ยจะทำพี่เสียมุมมุมกูเปียโนดีเปียอมละดีเปียมาปองมุมมุมนี่มันเปียเดียนี่เนาะเอ้ นี่ไม่ปกติเนาะอืมมุมมองก็ตัวเบลลี่กันดีพี่มาฮิวยี่น่าเลี้ยงกูเพียงแค่อีผมยังเนี่ยก็ชิวันลาปาโตเลี้ยงกูเลยจีดีพี่กินแต่สินลาโตพี่ยังเลี้ยงพี่นี่เนี่ยพี่มีลาปาโตมีน่าเลี้ยงกูเลยจีดีชินดีน่าลาอีที่เลี้ยงที่ลูกกันลาในเอามีมีเป็นส่วนสำคัญดีที่เลี้ยงกูกันก็ชิลิอาโตชิบัวคิดจะเช่าที่โตก็เลี้ยงกูมีมีมาคนไหนด้วยบ้าง คนนั้นคุยกับมิชิตเทนดี้ชีเจโอไม่เต้นเทนดี้ยินอะไรก็เอาเพียงกูมาเพียเยเวอุ้มยินเนี่ยดีเนี่ยเล่นจะพี่แกมปี้นิชาดูเลยเล็กๆกูช่วยยาซาการเซลยาบาลีเชิงกูมีมาโรช่วยมุ่งอยู่เนี่ยดีเชิงกูเปียกเรียกว่าอุ้มยินเนี่ยยิ้มมาเล่นดูสวยดูยูมองยูมายาโรดีโอ้เงี้ยจริงก็แกนิชาโรพี่อาจีเต็มใจไปแค่ตัวที่อาสากู จริงๆเป็นตัวที่ยามีดีปนิสันติงคัดเดนปฏิสัพตมุปันเนขยาดเมวิยาดเมวิยากาดเมนิโยดาดเมขปติปนิสันตมุปันเนจังที่อากูเสวยพิโตจูดิอาติงคัดเดนแก Se uru ahara di hudo ajang dia liba du di paunga pyubin ati phi anisen amie ma shi khya dama kongjin dabo shi waya dama pyachin dabo shi tatta tho jang vihagara dama raga kinchin dabo shi do niyo dama chungyin jin do shi do nibban go panit do pinya shi apang du di ขบดีนี่แต่เมนูเลยที่ข้าทำมาโรปัญญาชีโกปนิกตาผู้เขียนบอกว่าตัวพี่สุขแห่งชีดีเลดี้เซียร์พี่อาจิกาปนิกตาปัญญาชีเนวิญญูปัญญาชีโกค่อยๆจะจับยาโรมุขเดีปนิกตาปัญญาชีมีหูดีทุกๆอีอีลิลิชินาดีที่สารีบาตยาโกค่อยจะติดไปมุกาวิญญูปัญญาชีโรดาเรียนส่วนไหนตัวนี้มีกา วิญญาณมหัศลีบ้างวิญญาณมหัศลีโดตียังเรียกว่าชนนายดีเป็นนายสายนายวันไหนเอามาตีได้บ้างตีได้ไม่อะไรก็แค่ตาจ้าในส่วนยงจูบดีแค่นายเอพี่ก็ไม่ใช่เลยไม่มีแต่ตัวเสพยาหูดีกันเลยเป็นนิกตาพิสิตมีมุกจะส่งที่อาโดตั้งแต่ที่ดาผู้เป็นมุกหญิงสินานีเป็นนิสัตตมุกเป็นเนี่ยเสียหายจีกุโรอภิเตมเป็นนายไม่ใช่นายดีโร
ยูบีบีเรนเดลูสวีเดลูเชมานยูโมยมายาเบียนดีตรินจูปิซาเดนิรินเทนาชิมิมิคันสเปรดรินอุมิเนดีซาดซังโกพัชชูเนดีเซียตินิตองปิโรเมตรอจายินนิงวยตองมามูกาม่องลีโรเมเจ้าตัววาบูสุลีกามูมูเยมาซูหินจิกดีวุนลาเรเอเยนพิมยูโกโรมูมูเปมตาโรวาบูเซียเอรากูโรเซชาวาเซียเปียวปยาเรตายาเรโลกาจีสุรามาเซียลูจามูมูเตียวเทคียตวานไน เสียเปียวปยาเรตายาเรโลกาจีสุรามาเสียลูจามูมูเตียวเทคียตวานไนเอามูมูจูซานิบาเรเสียส่งเพื่อใครรำมาเรตะเกโรมูมูคีโกมูมูเมตตายามาปอมูมูเตียวเทเวตตายามาปออูหลาพิทมยาเรโกมิตตะตะลามิปิยามาปอลูเตสิตเนโลกาโกยินไซยามาปอยิมซานซูยินเลมิพิโตบุกุซูยินเลมูมูเตียวเทสุมาตะเกโกเตียวเทคู มามาเลยมูมูเน่คุยด้วยมูมูเจ้าผู้ด่าเสียไม่มีเดมหัวหลังมามาเนี่ยเช็ดดูสุราลีอะคุกันนี่ด่ากับเจ้าลาบีตัวเล็กแท้ตัวจ้าบีมามาเนี่ยจ้ะมูมูเว้นตาไว้ชินิตเต็ดตุเน่กุยกุยอาจิงหาทุกข์สุรอชินิตเต็ดตุเน่ปังเตียจิงหาทุกข์ปนุสียาที่เรามามาเนี่ยจ้ะมูมูเว้นตายามีปออ๋ออภิเตจารอรู้สุราโกคีโกตัวจ้ายาลาบาเว กูก็เลยรู้ดีลูกกับมาพ่อมาอากูยังไม่ใช่บ้าบุดีติงเงี้ยสาวกูมุมมองกล้องหน้าเลยบ้าบีเสียกูเลยมุมมองมีอาชีพจริงสุดจะมาเลยมุมมองสามารถมาปาชีเองคุยลูกปาเสียชุดที่เช็คเห็นสวาพีมุมมองอุ้มยืนเลยดีสาวสงสัยเนี่ยมองจุดตัวมีดีกูก็เชื่อใจตัวบีสาวกูจะเข้าเปลี่ยนพอดีลูเลสียดมาเย่ซ้ำจะว่ามันจะยูมันจะมีลุงกูเพื่อจะรู้เพี้ยจี้เอาเพื่อสามมือเลย อุ้มยืนเนก้ามองจีดีลูปูปูยิ้มแมนจีดีอาตาฟิบูเน่ปกจีดูกาเย็นดีฮัลโหลตัวเบ้ผู้จบพี่ไปเลยสับยามลูละลุงเน่กูกาทำยุ่งเงี้ยลุงกาตาวัดนาปาระสิบปีนี้ก็ที่กัดอุ้มเป็นพี่โตเต้าตาจบพี่ดีอุ้มยืนเนสเปชีดิ้งวิทันดีอุ้มยืนเนก้าสาวกูเต้าตาจบพี่กูแลมปีดีที่จะพัจจิจะมาพี่ก้าสาเลมุมุสิกา โอ้โห ถ้าจะงูมาเร่หัววิจูฮะเอยกาเดมาลีมังซิตูนอกสมานเนตังเงี้ยจ้ะถ้าไม่หาพัสมาถ้าจะเจ้าพี่ดียินนาโกตีลายบีสาโกเผยปัทมาโดถ้าจะเจ้าพี่มีนาดีตีดีแม่แม่เป็นพี่ตัวยาเรนเทคนามูยังมองเจ้าไหลถ้าจะเจ้าพี่ดียังมองเจ้าเนี่ยเป็นสาโกอุ้มยินเนอาเป็นเบย์พี่นี่เลยตังเงี้ยจ้ะถ้าจะเจ้าพี่ก็เขาเห็นใจมันใจผู้ พามันใจตาเลยดีโลโลกูมันใจตาเรียบเปียไหมมองเห็นเนกูใกล้มาไกลนี่อ่ะฮอบบี้กูกาเลยทารุจนะแต่ตาเจ้าพี่ดีเสียงกูทวีวีเสียงที่ส่งพี่เลี้ยอุ้งเส้นชาแห่งพี่เพียบไผ่ใช้เพียบเปียบเบาอุ้มยืนเนก้าใช้เงูแต่ตาเจ้าพี่แทนเปียบดีถ้ามองจากกูมันใจตาก้าเสียเปียบเปียเลยตายาเลยโลกาจิสุรามาเอริบายตายาเลยโลกาจิโลมสูบเสียเปียบเปียเลยเอริวิติตาก้าปานี่เลย ปีโรสุราเดเอฮอซาอุ้มยืนเนก้าเขาเห็นใจดุดีอากูมันใจตากะมุมมองเดียวเทบะเอร่าเอริจกาโกนิโอเวนทรูทรีโฟลีกาตรงทารีฮอซาอุ้มยืนเนก้าเขาเห็นอีมันใจสงการอพิจตมยาเรมิตรตะลาวมิปิยามาโปสิกติลุตินเนลูกากูเชียนสัญญามาโปเอริจกาเรสิกติลุตินเนเอร่ากาพับโยราเลนิโอเจนดีเร ไอ้พิมยูกูรอมุมมุมเปียมตัวเราบาบูถ้ากาเลยพาเปียวราเลยบาบูนั่นไม่ใช่ยุนิตเลยไอ้สิ่งกูมีเนี่ยจงมุ่งใจกูอุ้มยันเนก้าสายกูถ้าได้เจ้าพี่สีมาเปลี่ยนอยู่ไรก้าแต่เปลี่ยนใช้พี่สุยกูเลยทารีกูมุ่งใจกูตั้งเงี้ยจีเหมือนจะเลี้ยสิบปีนี้ธนาคารตั้งเงี้ยจีสีพาจังจ้าตาดีเลยกูดีกูเปลี่ยนลาบีมามุมมองหาธนาคารกูมาลาโรบูเดถ้าได้เจ้าพี่ดีสีแดงเคลียร์ของข้าบีมาใช้ใช้ ตั้งเงี้ยจีมาเลยกูเนี่ยกันนี่เส้นใจจีองเลยพัสดุลมเลยอีหลีทับบารอเก้กูมองเห็นพัสดุลมเลยกูเส้นใจอย่างนี้เส้นใจมันนี่กูตาสูเอ็มยังจะมันจะรีบจีเลยยังไงลีก้องลีเว่จีลักตัวเลมเรือบุเลยและชาริสุยงูละกิซามชิวมองเห็นเกลสตีกูอยู่บีเม่อีหลาจำหัวบุตัวบีโอหูจักกูพัสดุลยามเลยอีหลาโรเจ้าพี่กับลูลูส่งเพียบไปในมาเลงาเชียพ่อพี่
ဟုတ်တယ်အချင်းကဲတငယ်ချင်းစဉ်းစားဖို့ကိုတို့အမနာနဲ့ကိုကလစီတီလို့တွားလိုက်အောင်မေဒေါက်တာကျော်ဖေးထွက်သွားတော့ခါဦးမြင့်နယ်ငိုင်ကြင်ရည်တီစပွဲပေါ်နေအခြားဆန္ဒဆောင်ကရှိသေးတယ်ဦးမြင့်နယ်ညလုံးများကစိုက်တလုံးပေါ်ရောက်သွားသည်မှတ်ပုံတင်စာဖြစ်သည်မှတ်ပုံတင်စာများကိုဌာနကတာဝန်ယူလက်မှတ်ထိုးယူထားလေးရှိသည်ဆိုင်တော်မှလိစာကသူ့မျက်လုံးကိုကျဲသွားစေသည်နုံမြသွေးတောင်ကြီးမျိုးဦးမြင့်နယ်ကစိုက်ကိုလျင်မြန်စွာဖွင့်ဖောက်သည်ဆရာရှင်ကျမစာကိုဖတ်ရလို့အံ့ဩသွားမလားမသိဘူးဒီစာကိုရေးရမေးရကျမစဉ်းစားနေခဲ့ပါလေနောက်ဆုံးကျမခင်မုန်းနဲ့တိုင်ပင်ကြည့်တော့သူကရေးဖို့တိုက်တွန်းတာနဲ့ကျမရေးလိုက်ပါလေကျမခင်မုန်းကအခုဆက်ဆံထွန်းဆေးရုံကဆရာဝန်တဦးပါကိစ္စကတော့မုံမုံအကြောင်းပါမုံမုံဟာကျမကိုခင်မင်ပြီးယုံကြည်စိတ်ချတာကိုဆရာရိပ်မိပါလိမ့်မယ်ဆရာရန်ကုန်ပြောင်းသွားတော့မုံမုံသိစိတ်ထိခိုက်တယ်တာမန်ထိခိုက်တာမဟုတ်ဘူးအစကတော့ကျမလည်းတာမန်ထိခိုက်တာလောက်ပဲထင်မိတယ်။ကျမနဲ့ခွဲခွာခနေကြမှာမမဟာသူ့ရင်ကိုဖွင့်ပြခဲ့တယ်။မမဟာဆရာအဖို့တန်ရွတ်စဉ်ဖြစ်နေပြီ။ဒီစကားကိုဆရာနားလည်လိမ့်မယ်ထင်ပါတယ်။ဆရာဟာဘလို့တိတ်ခါထင်ပြီးဘာလို့သွားတယ်ဆိုတာကျမကောင်းကောင်းနားလည်တပါတယ်။မမကတော့တမျိုးပေါ့ဆရာ။မမဟာဘလို့တွေးခေါ်တတ်တယ်ဆိုတာတော့ဆရာသိပြီလို့ကျမယုံပါတယ်။မမကတော့ဆရာဟာသူ့ကိုစွန့်ပစ်ထားခဲ့တယ်လို့ယုံနေတယ်။သူပြောခဲ့တဲ့စကားကိုမှတ်မိတဲ့ကျမပြောပြမယ်။ဆရာဟာမမုံကိုတန်ရိုးစဉ်ရှိခဲ့ဘူးပါလေတဲ့။အဲ့ဒါကိုမမုံကသိပါတယ်တဲ့။ဒါပေမဲ့ခုခန့်မှာပြောကြရင်မမုံတို့ရဲ့အင်းဒင်းရေးကိုဆရာတီးသွားတဲ့။အထူးသဖြင့်မမုံကမမုံမမီအကြောင်းဆရာတီးသွားတဲ့အခါမှာမမုံကိုလည်းအထင်သေးသွားမှာပါတဲ့။ဒီပုတ်ထဲကဒီပဲအဲ့ဒီလိုဆရာတွတ်သွားမှာပါပဲတဲ့။မမုံပြောတဲ့စကားပါ။ဘာဆိုလိုလားလဲတော့ကျမမသိဘူး။မမကတလောက်ပဲပြောတယ်စမီးလိုလည်းမရဘူးမမရင်တည်းဘာဖြစ်နေမယ်ဆိုတာကျမသိပါတယ်မလွေးတာလို့တာခွဲလာခဲ့ရတယ်ဒီနေ့မှကျမစိတ်မချဘူးခွဲလာမိခဲ့တာတော့မှပြီလို့ကျမနောင်တရနေတယ်ဒီအချက်ကိုဆရာသိမယ်မဟုတ်ဘူးသိရင်တော့ဆရာကိုကျမယုံပါတယ်မမအတွက်ဆရာတစ်ခုခုဆောင်ရွက်ပေးနိုင်မှာပါပဲမမထင်တယ်လို့ဆရာဘယ်နည်းနဲ့မှမဟုတ်ဘူးဆိုတာကျမတစ်ထစ်ချယုံပါတယ်မမအတွက်တခခုဆောင်ရွက်ပေးပါစီရဆရာမြစ်တာကြောင့်လင်းလာရတဲ့ပန်းပင်လေးတစ်ပင်မှာဒီပန်းပင်လေးထက်နွမ်းမှာကိုကျမပူတယ်လို့ဆရာလေးပူမယ်ဆိုတာကျမယုံပါတယ်ခင်မင်းလေးစားစွာဖြင့်နုံမြသွေးနုံမြသွေးဤစာဆုံးတွင်ဥမြင့်နွေမှာတုံးလို့ခြောက်ချသွားသည်မမစာကသူ့ကိုတန်တရသာဝင်စီသည်နုံမြသွေးဤစာကအန်တီအေကိုထင်းထင်းကြီးညွန်ပြနေသည်အန်တီအေမမအတွက်အန်တီအေမိမိကြိုးပမ်းခဲ့သမျှတိတိရေတွန်းဖြစ်တော်မူ။ဦးမြင့်နယ်ကစိတ်ကိုဒုံဒုံချလိုက်ပြီ။ဘာပဲဖြစ်ဖြစ်နောက်ဆုံးကြိုးပမ်းမှုတစ်ရက်ကိုတော့မိမိပြုရတော်မူ။နုံမြသွေးရေတကယ်တော့မိမိလမ်းစီခဲ့ရသောပန်းပင်လေးကိုအနှွမ်းမခံနိုင်ပါ။အချိန်သာမိပါစေ။ဖရာတကြားမှ၍အချိန်သာမိပါစေ။ခွင့်စားတကြောင်ကိုကောက်ရေးပြီးဦးမြင့်နယ်သည်ပေါမောက်ခိုင်ရုံခန့်စီခြေလမ်းကျင်းနှင့်လျှောက်လာခဲ့လေသည်။ဝင်တမီယာနှင့်ဆက်နေသောတက္ကသိုလ်နေမည်ရှိမိမိအိမ်တွင်ဥမြင့်နေသည့်အထုပ်ပိုးပြင်နေ၏။ပီလန်းမကြီးပေါ်၌တဝောဝောပြင်းနေကြသောကားတန်နုကဆူနေ၏။မိမိယင်တွင်၌လည်းစိုးရင်စိတ်ကြောင့်ဗလောင်ဆူနေသည်။ညာယထာနှင့်လိုက်ရမည်။ညာယထာကည9နာရီကျော်မှထွက်မည်။ယခုမှညနေ6နာရီကျော်ကျော်ရှိသေးသည်။အမှန်ကအချိန်တွင်အများကြီးရှိသေးသည်။ဒါကိုတိလျက်နှင့်စိတ်ကမုန်လုံးနေ၏။တရေတစ်တာတွင်တို့အဝေးစားများကိုခောက်ထည့်နေခိုင်းအရှိရင်ကသီးရက်တန်ကြရသည်ဟွန်းတန်လေးပေါ်လာ၏စိတ်မတူတူဖြင့်ဦးမြင့်နှဲသည်အောက်ထက်သို့ဆင်းလာခဲ့သည်တွားကန်ဤလာကန်ဤမှဘေကအဲ့တယ်လာ၍နှုတ်ဆက်ပါသည်ခြေတံပြင်းပြင်းနှင့်ဆင်းလာခဲ့သောဦးမြင့်နှဲမှခောက်တကားတက်အပေါဝ၌ရင့်နေသူကိုမြင်လိုက်ရသောအခါအံ့ဩလွန်၍စက်တီတီလူဖြင့်ငြိမ့်ကြည့်မိမိသည်ရင့်နေသူကတော့ဒီနေရာဒီချိန်မှာဘယ်ပုံးမှမိမိမမျော်လင့်သူစင်တီယာသူ့မဟုတ်တော်ဖြူဖြူတန်အံ့ဩရာမှဥမြင့်နေသည်တတိဝင်လာသည်သူစိတ်ကတစုံတရာကိုကျွတ်တင်တိတကဲ့သို့လည်းဖြစ်နေသည်ဥမြင့်နေသည်ခေါက်တကားကိုဖွင့်ပေးလိုက်ပြီးစင်တီယာအားအခန်းသို့ခေါ်လာခဲ့သည်စင်တီယာတံတန်းတစ်ခုလုံးမှာကပူဝီကိုနိုင်နေ၏မျက်နှာတွင်ပြင်ကလည်းပူပင်ချင်းကိုဖော်ပြနေ၏ကိုပနာမတွေပြုံးမနေတော့ဘူးထရိုက်ပေးမိတော့မယ်ဘလို့လဲစင်တီယာပြဿနာပေါ်ခဲ့ပြီမဟုတ်လားစင်တီယာကခေါင်းငင်ပြ၏မျက်လုံးများမှာ
မျက်ရည်များလေးစီးကြလာ၏ပြောပါစင်တီးယားမုံမုံမဟုတ်လားမုံမုံဘာဖြစ်တလဲထင်းလျက်ကသူ့အတန်ကလည်းစိုးရိမ်မှုကင်းနေ၏မုံမုံရဲ့မုံမုံအိမ်မှာမရှိတော့ဘူးဘလို့မုံမုံအိမ်မှာမရှိတော့ဘူးဟုတ်လားဟုတ်တယ်ဒါပေမဲ့စင်တီးယားကစကားကိုမဆက်ဖဲထားသဖြင့်သူကစင်တီးယားကိုတစ်ချက်ဆိုက်ကြည့်နေသည်စင်တီးယားမှာစကားကိုအဆက်ဆက်မအောင်တွေ့ရခက်နေဟန်ရှိသည်သူကလူရောစိတ်ကိုပါတည်ငြိမ်စေလိုက်ပြီမြည်ဖြည်းဖြည်းချင်းပဲပြောပါစင်တီးယားမုံမုံအခုအိမ်မှာမရှိတော့ဘူးမုံမုံဟာအိမ်ကပျောက်သွားခဲ့တယ်ဟုတ်တယ်မဟုတ်လားစင်တီးယားကခေါင်းငြိမ်ပြ၏ဒါပေမဲ့အခုပြန်တွေ့ပြီဟုတ်လားဟုတ်တယ်ဘယ်မှာပြန်တွေ့တလဲစင်တီးယားဟဲဟုလေးစိတ်မတဲ့ဟဲဟုလေးစိတ်မမုံမုံပျောက်သွားတော့စင်တီးယားတို့တအိမ်လုံးခေါင်းမိတောက်တာပေါ့ကိုမြင့်နွယ်သူ့ဖေးဆိုရင်တခါတည်းအယူကြီးလိုပဲကိုအောင်ဟာသူသမီးကိုတိတ်ချစ်တယ်ကိုမြင့်နွယ်သူသမီးဒုက္ခိတဘဝကလွတ်လာလို့ဝမ်းသာလို့မှမဆုံးခင်ပျောက်သွားတာကိုစင်တီးယားဆိုရင်ဘာလို့လို့ဘာကံရမဲမသိဘူးငယ်တဲ့ငွေကြိုက်တယ်ဆိုတဲ့စကားကိုအီရောမှစင်တီးယားနားလေတယ်ဦးမြင့်နွယ်ကခေါင်းငြိမ်ပြသည်အော်ဘာပဲဖြစ်ဖြစ်မိဘမေတ္တာဟူသည်ကြီးပြီချင်းရဲတဏတိုင်းတောမြေထင်းတဲ့နေရာတွေဖုံးဆက်တန်ချိုးရိုက်နဲ့အလုရှုံနေတော့တောင်ကြီးကဖုံးလာတယ်နုံမြသွေးတို့စီကအော်အော်ဟဲဟုတ်လေးစိတ်မှာမမှုကိုရောင်လေလေးနဲ့တွေ့ကြတယ်မတင်ကာရာနဲ့တက်ဆိုင်ရာတွေကစစ်မေးစုံတဲ့တော့မမှုဟာဘာမှမဖြေနိုင်ဘူးတဲ့ဘေကလာတယ်လေဘေးသွားမလဲဘာမှမဖြေနိုင်ဘူးအဲ့ဒါတွေထားတော့သူ့နာမည်ဘသူဆိုတာတော့မပြောနိုင်တော့ဘူးဟဲဟုတ်စင်းနဲ့ခီးတယ်စင်းမှာနာမည်မပါဘူးလားချယ်ရီဆိုတဲ့နာမည်တော့ပါတယ်ချယ်ရီလားဆိုတော့လေမဖြေနိုင်ပြန်ဘူးတဲ့ပြီးတော့မူးမှာမှတ်ပုံနဲ့လက်မှတ်လေမပါဘူးတဲ့မီဒီယာထဲထားတဲ့လက်ပွေအိတ်ကလေးကလွဲပြီးဗာပစ္စည်းမှလည်းမပါဘူးတဲ့။နုံမြသွေးတို့စီဘလူရောက်သွားတလေ။ကံအားလျော်စွာဒီစိတ်မှာကဆက်ဆန်တော်စီယုံအူကြီးကရောက်နေတယ်။ဆရာဝန်ကြီးဖရုကစ်တင်နာနဲ့ဆက်ဆန်တော်စီယုံကြီးကိုခေါ်လာခဲ့တဲ့။အိမ်ညာကမုံမုံပြောက်သွားလို့စင်တီယာတို့ကနုံမြသွေးတို့စီတယ်လီဖုန်းဆက်တယ်။စီယုံကြီးမှာမင်းကလေးတယောက်ရောက်နေတယ်ကြားလို့တွားကြည့်တော့မုံမုံဖြစ်နေတယ်။ဒါနဲ့သူတို့ကစင်တီးယားတို့စီနောက်တနေ့မှဖုံးဆက်လိုက်ကြတာအခုမုံမုံသူ့ဘဝကိုသူပြန်တတိယပြီမဟုတ်လားရတော့ရသွားပြီဒါပေမဲ့စင်တီးယားကအင်ကျိလိုက်ညည်ရီပေါင်များကျလာပြန်၏ဒါပေမဲ့ဘာဖြစ်မလဲစင်တီးယားညည်ရီပြည်သောမျက်လုံးဖြင့်စင်တီးယားကသူ့ကိုမွှေ့ကြည့်သည်ဝယ်နေစွန့်နေစွာဖြစ်ဖြစ်၏မုံမုံဟာသူ့အရင်ဘဝမျိုးကိုပြန်ရောက်သွားပြီဘလို့ဘလို့လက်ပြန်တည်သွားသလားဟုတ်လားစင်တီးယားကခေါင်းခါပြ၏လက်တော့မဟုတ်ဘူးခြေထောက်ညာဘက်ခြေထောက်သူကနေရာမှထလိုက်၏အခန်းတွင်၌ခောက်တုတ်ခောက်ပြန်လမ်းလျှောက်မိ၏ယူကျုံမရစိတ်ဖြင့်စင်တီးယားရှိတွင်ရက်လိုက်ပြီးပြောမိ၏ကိုအစကမပြောတော့ဘူးလို့ပဲစင်တီးယားအခုပြောရတော့မင်းစင်တီးယားကသမီးကိုချစ်တယ်ဦးနေအောင်ကလည်းချစ်တယ်မိဘတိုင်းဟာတာသမီးကိုချစ်တယ်ဒါပေမဲ့ချစ်တဲ့ကြရဲ့လားလို့ကိုမေးချင်တယ်အထူးသဖြင့်အမျိုးသားယဉ်ကျေးမှုစည်းကမ်းတွေကိုဖောက်ပြီးခေတ်ဆန်ကြတယ်ဆိုတဲ့မိဘတွေကိုကူမေးချင်တယ်။သူ့အတန်ကအနေငယ်တုံနေ၏။ဒိုးသားငွေမပါအောင်တော့သူတတိထားသည်။ကောင်းကောင်းကျွေးလှလှစင်းလိုလာပြီးအဲ့ဒါနဲ့ဝတ္တရားဟာကြည်ကြပြီလား။မတပိတုကုနောအနံတော်လို့မြတ်စွာဘုရားကမိဘတွေကိုကိုရောမျက်နဲ့တခိုင်းနဲ့ပြုတ်ပေးထားတဲ့နေရာမှာမကောင်းမြတ်တာကောင်းရာညွန်လဲဆိုတဲ့တာဝန်တွေပါပြီးခဲ့တယ်။ကောင်းရာညွန်တဲ့နေရာမှာပစနစ်ကြီးမလုံတော့ဘူးမိပါရီကိုယ်တိုင်ကအတူယူခွေနီနီထိုင်နီအပြစ်ကင်းတန့်စင်နဲ့နီနီထိုင်နီစံပြဖြစ်တဲ့နီနီထိုင်နီအဲ့ဒါတွေကပစနစ်ပြောတာထက်ပိုအရေးကြီးတယ်ဒါတွေကိုအခုခေတ်တတိပြုမိကြရဲ့လားစင်တီးယားကအန်ဂျီဘီခေါင်းကုန်ထား၏မျက်ရည်ကျနေဒီကိုမြင်ရတော့ခါသူ့ရင်မှာခရုဏာဝင်ရပြန်၏ပြီးခဲ့တာတွေပြန်ပြောနေပြီလို့ကိုယ့်ကိုခွင့်လွှတ်ပါစင်တီးယားဒါပေမဲ့ကိုမပြောပဲမနေနိုင်ဘူးစိတ်ပညာကဆိုတဲ့ပြဿနာအမှုပွေတဲ့ကလေးမရှိဘူးတဲ့ပြဿနာအမှုပွေတဲ့မိဘသာရှိတဲ့ကိုဘာပြောတယ်ဆိုတာစင်တီးယားနားလည်လိမ့်မယ်ထင်တယ်စင်တီးယားကသူ့ကိုမွေ့ကြည့်၏မျက်နှာတွင်ကြည်ကွေးမှုနဲ့မခံချင်မှုရောနေသည်တော်ပါတော့ကိုမြင့်နေစင်တီးယားတို့အမကိုစင်တီးယားတို့သိပါပြီဒါပေမဲ့စိတ်ပညာဆရာကြီးကိုစင်တီးယားတခုတော့မီးပြရစီကို့အမကိုတော့မပြောတော့ဘူးလားလို့ဘာပြောတယ်စင်တီးယားကို့အမဟုတ်လား
ซินเดียรู้ไม่รู้กันหรอกลุลุลเล็บเยอะใจอ่ะอ๋อชูกันเลยซินเดียเต้กูคุยกันเลยฮิวเย่จะดีชูสีตนาเรียอะไรกูซินเดียมันยิ้มบ้าบุอ๋อลูซวนกางจีเย่ลูเล่ซินเดียไม่ท้าวันเลยทำไมซินเดียเต้คุยกันยาราโร่คุยกันยาราบ้าบีคุณเล่ไม่ไหมชูกันไม่อินเนอเมียรู้แต่ไม่รู้ว่าเต้สักเคยอุ้มลูละตุรกูลงตัวตัวขาดาดี น้ำมาจะเลยยาดีกว่าไม่ยอมมีแต่จะมาอยู่ไม่ดีซินเดียเอ้ซื้อเสื้อจีจีก็พี่แทนได้จีอ่ะซินเดียกูขึ้นหรือเปล่าชูจังกูตีลูซินเดียตีลูเว็บเยอะยังไหมทำมาเลยแค่ยาเลยลูรีปะกะชูเลสเซนซาเป็นไงไหมชูก็นั่งหน้ามาถึงเขาละตัวก็วันนี้จะเป็นไงปู่กูเห็นด้วยบุซินเดียเลิกยาละละเขาละซินเดียไงตัวอีกขนาดมามูยันหน้ามาแม่ลีจ้าตัวอี ลีดันเล็บเปียตัวดีซินเดียมาตัวไปเลยคือซินเดียกูเอาเงี้ยคุณผู้ชมเนี่ยต้องที่การเนี่ยยุติไรล่ะซินเดียก็สก้าเสียซินจ้าเห็นพี่คิดด่านี่นี่ดีตัวซินเดียสก้ามากูเอาเงี้ยคุณผู้ชมเจอหูดีกูตัดที่กางสวมอยู่มีซินเดียหนุ่มยาดูเนี่ยอีซีซีสก้าเปียบีหนุ่มยาดูเปียบีลูมุ่งยันเดย์ปะเพนี่เรศุระซินเดียตีเก็บบีโอ้ยุสิโกหนุ่มยาดูก็สารสังเทไลติเรียบีละ ตัวก็ขังเงียบใจทับเชียร์ภาษาอยู่ติ่งในบีบอตัวก็ตัดเพียงชาไหลกูติ่งในบีหนุ่มยาด้วยสาบีมุมมุสิกาสัตว์จังเลยกูยาเลยดีใจอะมุมมุมภาพที่ดอมิสุระกูติ่งเลยถ้าจังเลยมันจะเลี้ยงกูที่เนี่ยยังทานในไลฟ์กูกูเป็นเซนิดะมุมมุมภาพที่เมสุระชูก็จุดติ่งในเลยติ่งในเลยสัตว์จังเลยยังจะเอาจีก้าฟลุกโลที่น้ำแม่เนฟลุกสุระก้าสิ่งที่จะแทนจ้า กูบอกกูคิดตามมีบีปวงจิงกาทวีเดียวกับกูขอละเหตุผลยาวตัวละก็นี่ไม่ปงโลกกูมุมมองในแผนนะกูก็ตั้งใจกูนี่มาเปลี่ยนเต็มยี่ลูนี่ไม่ปงเพื่อเสกเขบุรากูเชื่อคุณลูกพี่ตัวละกูมุมมองพี่ฮะคือติดตานาผู้กองเนี่ยเปลี่ยนแทนจงช่วงเกินยาเรื่อยๆนอกจากชีโลกกันนี่ทวีมีมาตุเจ้าหนี้เด็กค่ะนี่ไม่ปงที่ตากูช่วงนี้เปลี่ยนโดเลยเอริติตากามขวานเจียมู แต่ค่ะเส้นแมนโลกาตุเกตัวจริงเนี่ยดูสิกูเลยมาตอนหนึ่งเบียนบุทารีสูบเอาไรโดจะเอามาทุกข์ขนาดพี่ใหญ่เส้นที่ไอ้เมียนาดีเมียวเลี้ยงมูกาปอลัยชุดที่เอสุโรชูมุมมุกเจียงเกนัยเมโปโกเกนัยมาเลยไหมเส้นที่ไอ้เมียนาดีจีเลนไลนุเนียเปียวเปียงซัวเปียวอีชูจะเชิงกันนั่งลงตาจินดูเรกิสามาพระเจ้าไม่เป็นไรตัวเคเรสุระ เซนดิอาคูกำลังจะพบปะบีโอ้อภิเตจารออเมฮาอเมบาบีคูเซนดิอาอเมเดียวนี้เนี่ยพี่เอาไปยังซีตัวเซนดิอาคูชุดเดียนน้ำเลวจีเซนดิอาก็ได้ลีลีนี่สบอยเซนดิอาจงเขียนอะไรกูมุมมุมบัวเลยสวยไม่เท่จ้าบ้าสุเน่พี่บีดารีเล่พี่กูมาบีชุดข้าก็นั่งเงยอุบมาโกเบเซนดิอาเปลี่ยนเปลี่ยวมี เซนดิอาบัวหินน้องน้ำมามุมมุนตาเซนดิอาฮิจิบะที่ฮิจิเล่น้ำมันตัวเสียจมูกเซนดิอาจงเขียนอะไรพิมพ์อยู่มุมมุนกูมันจงเสียลูกชูกูจำไม่ได้สิมุมมุนมีทบิวตันพิเน่จำไม่ได้สิสก้าส่งนายเซนดิอากับยองบีตุกุจีเมดีมีฮิจิเวลีตาเน่ยองนี่ตัวเซนดิอากูตุกุอัตเจนจ้าใส่จีดีที่พิมพ์กันหลาดี ลาดอสินดีไอเอพยองลิมยาสากูตุงยิงเข้าบุดีตุยฮาดุยเฮกูที่พยองกูโรลาลีพูดอเพยพยองตุยกามามมี่ลาดีแตนดีโอเอเลเอเมียแค่นี้เลยแค่นี้ลาบาร์กาตุดีตบีเสียจิโกมุทบีเปียกามาบีเซนดียามุมมุนเนปเตย์โกเวนคัมเม่โกยมาเลเสียจิเนฮินาบะฮินาโกโกลิลูชูไลเม่ชาวมียาเตมียาเรบัวมา ก้องส่งพี่เอาชูจามีเนโซชีจีตันตันตะควักกูกันบีตังยี่กูกูไล่เข้มีชีจีตันตันตะควันเนี่ยกูไล่เข้บามีนี่มาบีนี่มันเปลี่ยนที่มีพี่ตัวจ้าสังอุซาตังยี่เนี่ยนี่มาเนี่ยลาดูมองมองหิวเนี่ยดีก้องขี่มาเต็งชีเลชีเนี่ยดีตังชนเทกูมูซาผิวตะไตกาเล่พี่จอนี่จ้าดีสุดสก้า อภิรวาพยัญชนะดีมูจ้าเนี่ยเข็นดูเนี่ยเป็นผิวเป็นรูดีสุเลนสิงยานี่ดี
ในหลวงวานีนี้ก็โหเวเฮาตองแนนโดแทมีตินทาดิชิวายองเผาะๆนี้ทีดิยะเข็นโตอีอเส้นหยองแท้တွင်တီးတန့်ခွဲကြရှက်ပြင်းနေဤမိုးဆက်မိုးပေါက်လေးများကလည်းတည့်ရွက်နှင့်မျက်ပင်တို့ထမတလက်လက်တောက်ပါနေကြသည်တောင်ကုန်းဆောင်မြေလန်းလေးအတိုင်းဦးမြင့်နှွေးသည်အေးအေးမဲမဲရှောက်လာနေသည်ပြီးပြီးဇက်တိုက်ထားသည်မူအဆဆအရာရာတည်တည်တက်တက်ဖြစ်ရမည်ဟုသူကယုံကြည်ထားသည်အရေးကြီးဆုံးကအလစ်အငိုက်အခွင့်အကြောင်းမူပါ။ဦးမြင့်နှွေးသည်လက်တွဲနိုင်ကင်လာသောပစ္စည်းကလေးကိုငုံကြည့်သည်။ဒစ်စထရီဘျူတာကက်ရှ်ဖုန်းလေးပါ။သူအထိတ်မှတ်ဖြင့်တင်ထားခဲ့သည့်သူပြုပြင်ထားသောမုံမုံကမှကက်ရှ်ဖုန်းလေးအဟောင်းလေးပါ။သူစီစဉ်ကိုသူသဘောချပြီးဦးမြင့်နှွေးပြုံးမိ။ဂုံယူလေးကိုပတ်တက်လိုက်သောအခါညီညီလွင်ပြန့်တစ်ခုကိုတွေ့ရသည်။လွင်ပြန့်၏ဟိုဘက်မှတောင်ဆောင်လေးတ
ဝင်ပြန့်တွင်တောင်ခန့်ကိုပင်ကြီးလေးပင်စီတန်းလျက်ပေါက်နေကြသည်အကြီးဆုံးတောင်ခန့်ကိုပင်ကြီးတပင်အောက်မှာရှင်းဥစွာမြင်ရသည်ကချယ်ရီပန်းရောင်ဆွဲတာလေနတ်မောင်သောစပင်များကလေတိုင်းမဝဲကပကုန်းစီကျနေသည်မျက်ခင်းထက်တွင်မုံမုံသည်စံ့စံ့ယုံယုံလေးထိုင်နေသည်ငငငငငနှင့်ကိုအတွင်းမှာကိုနင်မျောနေဟန်ရှိသည်ဘေးမြေပြင်မှာတော့ဒုက္ခောက်တစ်ချောင်းကလင်းလျက်ရှိနေသည်ဥမြင့်နွယ်သည်တပင်ကြီးတပင်၏ပင်စီတွင်ကိုကိုကွယ်၍ကပ်လိုက်သည်တီတီထထချိန်စပြီးမမို့ရှိကိုကြော်၍ဒစ်စတီဘျူတာကပ်ဖုံးလေးကိုပြစ်လွတ်လိုက်သည်ကက်ရှ်ဖုံးလေးကမမို့နှင့်ဆဲပေခန့်အကွာတွင်အတက်မြင့်လျက်ကျသွားသည်ခေါင်းမပြုတ်ပဲဥမြင့်နွယ်သည်တစ်ပင်ကွယ်၌နင်းနေ၏အတင်ကြမှတတိထား၍တစ်ပင်ကွယ်မှချောင်းကြည့်သည်မမို့သည်အော်ဟန်ဖြင့်ဟိုဟိုတီတီကြည့်နေ၏ပြီးမှဒုတ်ကောက်လေးကိုကောက်ကိုင်းကထ၍ကက်ရှ်ဖုံးလေးစီသို့တင်း၍ချင်းကပ်သွားသည်မမိုးညာချတော်လေးကညီမကပ်ပြီးဆွဲနေသည်ဒုက္ကောက်ကိုအပြူ၍လှမ်းတီမှနှိမ့်လိုက်အနီးရောက်သောအခါဒုက္ကောက်ကိုအပြူ၍ကိုလေးကိုရှေ့ကုန်းပြီးကက်ရှ်ဖုန်းကိုလက်တစ်ဖက်ဖြင့်ကောက်ယူ၏နှကန်းနီနီလေးများဟသွားသည်ကိုလှမ်းမြင်ရ၏ညလုံးဝုန်းဝုန်းလေးများကလည်းဝိုင်းကာကက်ရှ်ဖုန်းလေးကိုတလှည့်ပဝန်းကျင်ကိုတလှည့်ကြည့်နေရှာ၏တစ်ပင်ကွယ်မှဥမြင့်နွယ်သည်ရုတ်တရက်ထွက်လိုက်သည်အတန်လေးပြုတ်လိုက်၏မမိုးရေစီရဒီမှာမမွတ်တကူလုံးတုန်လှုပ်သွားသည်ကိုတွေ့ရသည်အတန်ကြာစွာသူ့ကိုငင်းငေးကြောင်ကြောင်ကြည့်နေရှာသည်သူကအေးချမ်းစွာပြုံးပြပြီးခက်လန့်လန့်မှပင်ညာလက်ကိုရှေ့ထုတ်၍ကန်းလှင်သည်မမွ၏မျက်နှာလေးကအရင်ပြုံးလာသည်ရှေ့သွဲဖြူလက်သောသွားလီများကလက်ပစွာပေါ်လာ၏လက်တစ်ဖက်မှဒုက္ကောက်ကိုလွှတ်ချလိုက်သည်အခြားလက်တစ်ဖက်မှကက်ရှ်ဖုန်းလေးကိုလည်းလွှတ်ချလိုက်သည်နောက်တစ်ခဏ၌မူလက်ကလေးနှစ်ဖက်ကိုရှည်တန်းကမုံမုံသည်သူ့ထံသို့ကလေးငယ်ပမာပြေးလာသည်အဟုတ်နှင့်ပြေးလာသည်အရှိန်နှင့်ပြေးလာသည်ချယ်ရီအောင်ပြေးနေသောမုံမုံကိုလေးကိုသူကစီးကျူပွေ့ယူလိုက်ရပါတည်းပြီးပါပြီတက္ကသိုလ်ဖုံးနိုင်အခုလိုဖက်ခွင့်ရတဲ့အတွက်ရေးသားထားသောဆရာကြီးတက္ကသိုလ်ဖုံးနိုင်ကိုလည်းကျေးဇူးထုပင်တင်ရှိပါတယ်အားလုံးလည်းကျေးမွန်ရှင်လန်းကြပါစေ